மிங்களாவா? အဲ့တော့အားလုံးပဲနော်ပြည်သူတွေအကုန်လုံးပဲနော်ဟိုဝမ်းနေရမလို့လို့ဝမ်းသာရမလို့လားစိတ်ပူရမလို့စိတ်ချမ်းသာမလို့တခါဝမ်းသာလိုက်တခါဝမ်းနေလိုက်တက်လိုက်ကြလိုက်ဖြစ်နေမယ်ဆိုတာကျွန်တော်ထင်တယ်နော်ဒီအချိန်ကဒီလိုကာလမျိုးပဲနော်ဒီအချိန်မှာလူတိုင်းလူတိုင်းကဒီလိုခံစားနေရမှာဒါကနောက်လိုက်ဒီပြည်သူတွေတင်မဟုတ်ဘူးခေါင်းဆောင်မှုအပိုင်းမှာရှိတဲ့လူတွေလည်းဒီတိုင်းပဲနေပါဟုတ်နော်စိတ်ကြက်တက်သွားလိုက်စိတ်ကြက်ကြသွားလိုက်အာဝမ်းသာသွားလိုက်ဝမ်းနေသွားလိုက်ဟုတ်နော်ဖြစ်မှာဖြစ်ပါမလားလို့စိတ်ကူညီလိုက်ဟိုထင်လိုက်လားအာဖြစ်မှာပါယုံကြည်ပါပဲဖြစ်လာဒီလိုနေထားလေးတွေရှိရဒါကခုနကတော့ဒေါ်လာ8တခုပြီးကံဒီတိုင်းနော်ကြုံရတဲ့အကိုင်းအတိုင်းအတာလေးတွေဖြစ်တယ်အားလုံးမင်္ဂလာပါ Freedom of Myanmar Channel မှာကြိုဆိုလိုက်ပါတယ်နိုင်ငံဆွေးနွေးတောင်းတချက်တွေကိုဝင်ရောက်ကြည့်ရှုလေးလာဝေဖန်တောင်းတချက်ပေါင်းခင်ဗျာအားလုံးကိုအထူးပဲကျေးဇူးတင်ပါတယ်အဲ့တော့ဒီနေ့ပြောချင်တာကတော့เนาะစာမှာတော့အဲ့လိုပဲထုံးစံအတိုင်းပဲเนาะနိုင်ကိုနိုင်မာနဲ့ပြောဟမှာနိုင်ကိုနိုင်မာဒါတော့ကျွန်တော်ယုံကြည်တာเนาะကျွန်တော်ယုံကြည်တာတကယ်နိုင်မာဒေါ်လာကြီးอ่ะเนาะနောက်တိတ်လည်းမကြတော့ဘူးအဲ့တော့အခါကျတော့เนาะအဲ့အတွက်ကတော့နိုင်ဖို့ကတော့စိတ်မပူနဲ့သို့တော့နိုင်လောက်တဲ့အကြောင်းတရားတွေတော့ကျွန်တော်တို့ကလက်ကိုလောက်အောင်ဟုတ်ပြီနော်ဘာလို့အရာအလုံးကအကျိုးတရားအလုံးကအကြောင်းမဲ့မဖြစ်ဘူးအကျိုးအလုံးအကျိုးတရားအလုံးဒီအကြောင်းတရားတွေပုံမှန်လို့တည်ရယ်နော်ဘယ်လိုအကြောင်းတရားမျိုးတွေလဲဟုတ်နော်ရန်သူရဲ့ပျက်စီးမှုနဲ့နော်ကိုယ့်ရဲ့ညီညွတ်မှုဟာနိုင်ဖို့ရဲ့အကြောင်းတရားဖြစ်တယ်ဟုတ်နော်ရန်သူရဲ့ပျက်စီးမှုနဲ့ရန်သူရဲ့အမှားအယွင်းနဲ့နော်ကိုယ့်ရဲ့စီလုံးညီညွတ်မှုနဲ့ကိုယ့်ရဲ့စန္ဒနော်ကိုယ့်ရဲ့စန္ဒပြင်းပြမှုဒါတွေကတော်လာရင်နိုင်ခြင်းရဲ့အကြောင်းတရားပဲဖြစ်တယ်ဆိုတော့ဘယ်အကျိုးတရားမှနော်အကြောင်းတရားမရှိရဲမဖြစ်ဘူးလောကကြီးကအကျိုးနဲ့အကြောင်းနဲ့ဆက်ဆက်နေတာဖြစ်တယ်နော်အဲ့ဒီအခါကျတော့လက်ရှိအကြောင်းအကျိုးသဘောတရားဒီနော်ရန်သူကဆက်တိုက်မှားယွင်းပျက်စီးနေပြီးတော့ကျွန်တော်တို့ရဲ့စန္ဒကပို့ပြီးတော့ပြင်းထန်လာနေတယ်တစ်ဖက်မှာလည်းစီလုံးညီညွတ်မှုနဲ့ပတ်သက်ပြီးတော့မှဟလာဟိုဘယ်လိုပြောရမလဲဆိုရှင်အခက်အခဲလေးတွေရှိနေတည်တဲ့အောင်ဒီကြားထဲကနေကျွန်တော်တနည်းနည်းနဲ့ကြော်ဖြတ်တော့စန္ဒကပြင်းပြတာစန္ဒကပြင်းပြတယ်နိုင်ဒီစစ်တော်စစ်ကောင်စီကိုဒီစီအနာရှင်တွေကိုလုံးဝပြတ်တုံးတော့အောင်တိုက်ရမယ်ဆိုတော့စန္ဒကပြည်သူလူထုရဲ့ရင်ထဲမှာလုံးဝကိဝတ်နေတယ်အဲ့လိုကိဝတ်နေတဲ့စန္ဒကကိုကနော်မချစ်တော့လဲအောက်ကနှမတွေရှိတယ်လို့ဟုတ်ပြီနော်စန္ဒကြောင့်အောင်မြင်ဖို့အတွက်လူတွေကအရာရာကိုလုပ်မယ်ဆိုတော့နော်အရာရာကိုလုပ်မယ်ဆိုတော့ခုနကပေါ့နော်ဟိုဆုံးဖြတ်ချက်ပြတ်သားနေတာဖြစ်တယ်အဲ့ဒီပြတ်သားနေတဲ့ဥစ္စာအခက်အခဲတွေအကုန်လုံးကြော်လွှားသွားမှာဖြစ်တယ်ဟုတ်ပြီနော်မတူညီမှုတွေကိုလည်းပေါင်းစည်းသွားမှာဖြစ်တယ်ဟုတ်နော်သဘောမကျရင်လည်းအောင့်နှံပြီးတော့နော်ဟိုတွဲသွားကြမှာဖြစ်တယ်ဒါကစန္ဒကြောင့်ဖြစ်လာတဲ့ကိစ္စဘာလို့ဆိုချင်းတွလန်ရေးကိုဘယ်လိုနည်းနဲ့မှအပျက်စီးမခံနိုင်တာကလူတန်း90ရင်ထဲမှာဖြစ်နေတာနော်ဒါကြောင့်မလို့မင်းညှမှုတွေဟာအကွဲအကြောင်းတွေရှိနေသေးတယ်ဒါတွေကသူ့ဟာသူပေါ့နော်အခက်အခဲတွေကိုပြတ်နော်ရင်ဟိုဟာပေါ့နော်ကျော်လွှားသွားလိမ့်မယ်တနည်းနည်းနဲ့ကျော်လွှားသွားလိမ့်မယ်နော်အဲ့ဒီနည်းနဲ့ဒါအဓိကကတော့စန္ဒပဲ။ဘာ။ဒါလဲဆိုရင်ငါတို့ကစစ်အာဏာရှင်လုံးဝနော်ပြတ်တုံးသွားရမယ်။ဒီတစ်ခါအပြီးတတ်ရမယ်ဆိုတော့နော်ဖြစ်ချင်တဲ့စန္ဒ။နောက်တစ်ခါဒီဒေါ်လာရေးကအောင်ကိုအောင်မြင်မှာပဲဆိုတော့ယုံကြည်မှုနော်။နောက်ပြီးလို့ရှိရင်ငါတို့ရဲ့ဂျီဇက်တွေငါတို့ရဲ့လူငယ်တွေကမြန်မာနိုင်ငံတော်ကြီးကိုပြန်လဲကယ်တင်နိုင်မှာပဲဆိုတော့မျှော်လင့်ချက်။နော်အဲ့တော့စန္ဒရဲ့ယုံကြည်ချက်ရဲ့မျှော်လင့်ချက်နော်ဒီသုံးခုကိုကျွန်တော်စုပ်ကြိမ်ထားပါလို့လေအဲ့ဒီစုပ်ကြိမ်ထားရတဲ့အမြကျွန်တော်တို့ကအခက်အခဲတွေအကုန်လုံးကြော်လောက်တော့မှဖြစ်တယ်နော်လက်ရှိအနေထားကကျွန်တော်တို့ကဘယ်လိုပြောရလဲတော်လန်ရေးကအပြီးကံကြီးကိုရောက်နေပြီတကယ်ရောက်နေပြီနော်တကယ်တက်တက်လေးကြံတော့ဒီနေသားမှာဟိုတခါလုံးကဒါ Facebook မှာတွေ့ရတဲ့ဟိုဟိုဟာလေးတပုတ်လိုပဲဟလားပင်လေဓမြတိုက်တဲ့အခါကျတော့နော်ဒီကလည်းစက်ကုံမောင်းပြီးဖွင့်တာပေါ့ဟိုဘက်ကလည်းအတကုံလိုက်တာပေါ့နော်လိုက်ပြီးနောက်ဆုံးမင်းမှာရှော့ပေးလိုက်တယ်ရှော့ပေးလိုက်တဲ့ခါကျတော့ပင်လယ်ဓမြတွေကဒီလေကိုမိသွားတာပေါ့နော်မိသွားတဲ့ခါကျတော့ဟာမင်းတို့သာနောက်ထပ်တမင်းလောက်ဆက်မောင်းရင်ငါတို့စီမရှိတော့ဘူးဟာအဲ့လိုမျိုးပဲနော်အဲ့ဒါခါကျတော့ဒီနေသားကကျွန်တော်တို့ရှော့လို့မဖြစ်ဘူးနော်ဒီနေသားဒီနောက်ဆုံးအဆုံးပိုင်းကိုရောက်လာတဲ့အတိုင်းတာကိုရောက်နေပြီအဲ့တော့လက်ရှိနေသားကကျွန်တော်တို့ကဒီစီရရဲ့အနေထားကအရန်ကိုအချိန်တွေကောင်းတယ်မြင်နေရပါပါဒါကတော့အတီးတီးကဝိုင်းဝန်းစ조사နေကြတယ် local pdf တွေက ngo ကเนาะ ngo လည်းချင်းအောင်ကွန်မြူနတီရအောင်အတက်နိုင်ဆုံး
စ조사နေတယ်เนาะအဲ့လိုပဲခုနကပြောတော့ဒီ PDF တွေကလည်းအတက်နိုင်ဆုံးလုတ်ခဲ့ပြီးရကျိုးသားနေရဲ့ EA ဝဲတစ်ဖက်တစ်လမ်းမှာဟလာသူတို့ရဲ့နေမှာပေါ့နော်ဟိုဟာဖြစ်ဖို့အတွက်ကိုကျိုးသားနေကြတယ်အဲ့ကြအအတီးတီးကခုနလက်နဲ့ကြိုက်ဖွဲ့စီအတီးတီးကဘာပဲဖြစ်ဖြစ်ရန်သူကိုနေရာတိုင်းမှာเนาะနေရာတိုင်းမှာအောင်နိုင်အောင်တိုက်နေရအဲ့တိုက်နေကြတယ်စစ်ပွဲတွေကမြိုင်းဆိုင်လာတယ်နေရာတိုင်းတနိုင်ငံရဲ့အနှံ့တော့နေရာအနှံ့မှာမြိုင်းဆိုင်လာတဲ့အတွက်ကြောင့်တစ်ဖက်မှာလည်းပဲပေါ့နော်အလဲလဲကွဲကွဲကိုပြိုကျပျက်စီးနေတယ်เนาะစစ်တပ်အရာရှိတွေထွက်ပြေးတာအကြဆုံးတာဒါကုနာဟိုဘလို့ပြောရလို့ရှိရင်ကုနာဟိုဟိုပေါ့ဒီတိုက်ခိုက်ဖို့ငင်းဆန်လာတာဒီဟာတွေကအနည်းတိုင်းကြားနေရတယ်တစ်ဖက်မှာလည်းတိုက်ပွဲတိုင်းတိုက်ပွဲတိုင်းမှာเนาะကျွန်တော်တို့ဘက်ကနိုင်ပြီးတော့သူတို့ဘက်ကကြဆုံးနေတယ်စက္ကန်းတွေတစ်ခုပြီးတစ်ခုအသိမ်းခံနေရတာဒါတွေကဒီလနောက်လနောက်လတွေမှာဆက်တိုက်တက်လာပြီးတော့2023အကုန်ဒီတကက်ကိုအញ្ញံကိုမြိုင်ဆန်ပြီးတော့မြို့ကြီးတွေမြို့ကြီးတွေအထိကိုတိုက်ပွဲတွေဖြစ်လာလိမ့်မယ်။တနည်းအားဖြင့်ဒါဟိုပါနော်ဒီရန်ကုန်ရဲ့ရန်ကုန်ရဲ့လွှတ်တော်တော်မှလက်နက်ကြီးထုခါရတဲ့အဆင့်ကိုရောက်သွားတယ်။မကြခင်မှာနေပြည်တော်ထိရောက်လာတော့မှဖြစ်တယ်။နော်အဲ့ခါကျတော့ဒီတိုက်စီးရဲ့အခြေအနေဒီအញ្ញံကိုတွတ်တက်ကောင်းမလာတဲ့တမြိုင်တည်းမှာပဲတရင်ကောင်းတစ်ခုကတော့ကျွန်တော်တို့ဒီဘုန်းငကားက BNRA ကိုဖွဲ့စည်းလိုက်တယ်ဆိုတော့ကိစ္စတစ်ခုဖြစ်တယ်။နော်ဒါကလည်းအင်မတန်မှကောင်းတယ်။ဘာကြောင့်လဲဆိုလို့ရှိရင်တချို့နေရာတွေမှာဗျာကျွန်တော်တို့ဟိုပါပေါ့စီဝိုင်းလို့တလို့ပါပဲကုမ္ပဏီအကြီးတွေကလာအသေးလေးကိုလိုက်ပြီးတော့မဆုစည်းနိုင်ဘူးလေအဲ့ဒါကြတော့ဒါဘုန်းငကားကသူ့ရဲ့အသေးဖွဲ့ဟိုပါ PDF အဖွဲ့အသေးလေးကိုလိုက်ပြီးတော့နော်ကောက်တင်လိုက်ကောက်ပြီးတော့နော်စုစည်းလိုက်တဲ့တဘောပဲဒါအင်မတန်ကောင်းတဲ့နော်မြေပြင်ကနေထွက်ပေါ်လာတဲ့အဆူစီမှုတစ်ခုဖြစ်တယ်เนาะအဲ့ခါကျတော့အခုဆိုလို့ရှိရင်လည်းဒါဟိုဘောเนาะဒီစကိုင်းတိုင်းနေမဟုတ်ဖက်နဲ့အမကွေးတိုင်းကမန္တလေးတိုင်းကအထိဘုန်းကားရဲ့ဘက်ကခြေဆက်လာတယ်တိုင်ရင်ပေါင်း20ကျော်ဘောเนาะလက်ရှိတိုင်ရင်ဆက်ရှိရင်နဲ့နော်သူ့ရဲ့အကြညာချက်မှာဆိုလို့ရှိရင်လက်ရှိတိုင်ရင်ဆက်ရှိရင်အပြင်เนาะဒီ NUG 4ရင်းဘက်ကနေကြံနေခဲ့တဲ့2ရင်းဝန်းကျင်နဲ့တခါခုနဟိုဘောတခြားဒီအသေးလေးတွေဘောเนาะတခြားအသေးလေးတွေပူအောင်ပါလာတဲ့ခါဘုန်းကားရဲ့တက်ရင်က20ကနေ25ရင်းအထိဖြစ်သွားလိမ့်မယ်သဘောတရားရှိတယ်။အဲအင်အားဖြစ်သလိုရှိရင်4000ဝန်းကျင်လောက်အထိကိုဘုန်းတကားရဲ့တက်ရင်းကတက်ကဖြန့်ကျက်လာတဲ့သဘောတရားရှိတယ်။ဒါက NUG ရဲ့ခုန NUG ရဲ့အောက်မှာသို့မဟုတ် NUG ရဲ့မဟာမိတ်အနေနဲ့ဟုတ်နော် NUG ရဲ့အမိတ်စီးစင်းနိုင်တဲ့စုစည်းတဲ့တက်ရင်းအကြီးဆုံးတက်ရင်းပဲလို့ကျွန်တော်ပြောလို့ရတယ်။ NUG ရဲ့အမိတ်ပေးလိုက်လို့ရှိရင်တစ်ချက်အမိတ်ပေးလိုက်တာနဲ့ဟလာတက်သားပေါင်း5000ကိုဒီတော့တပြိုင်တည်းရောက်ပါလားတောင်းကိုတပြိုင်တည်းရောက်ပါလားဆိုတာနဲ့ပတ်သက်လို့ရှိရင်ကျွန်တော်ရဲ့ဟိုအမြင်အရဆိုလို့ရှိရင်တော့ NUG ရောက်မှာတက်ရင်းနေအများကြီးရှိနေသည်တဲ့ရှိနေသည့်တိုင်အောင်တကယ်တမ်းအမိတ်တစ်ခုကတခွန်းနဲ့တက်သားပေါင်း5000စီရောက်သွားဖို့ဟာဘုန်းကားရဲ့တက်ရင်းပဲဖြစ်လိမ့်မယ်လို့ကျွန်တော်ထင်တယ်ဒါကြောင့်ဒီဘီယနာယိုဖွဲ့စည်းနိုင်မှုဟာအင်မတန်မှကျွန်တော်ကြိုးစားပါတယ်အင်မတန်မှလည်းဂုဏ်ယူပါတယ်ဒါကျွန်တော်တို့ဒီတော်လိုင်းရဲ့အောင်မြင်မှုတော့ပထမဆုံးအဆိုင်အခဲဖြစ်လာတာဖြစ်တယ်ဗမာတက်မှာတော့ပေါ်ပေါ့ရေးအတွက်တော့ပထမဆုံးဖြစ်လာတဲ့အဆိုင်အခဲတစ်ခုဖြစ်တယ်နောက်တစ်ခုကဒီနေသားမှာဘယ်လိုပဲဖြစ်ဖြစ်ပြည်ထောင်စုတက်မှာတော့ဆိုတာနောက်မှဒုတိယအဆင့်ကျမှကျွန်တော်တက်ရမှာဖြစ်တယ်ပထမအဆင့်ကဘာလဲဆိုရင်ဗမာတက်မှာတော့ပေါ်ပေါ့ရေးဗမာလူမျိုးစုရဲ့တက်မှာတော့ပေါ်ပေါ့ရေးတနည်းအားဖြင့်ဗမာအီးရေကိုပေါ်ပေါ့ရေးဆိုတာဒီတကယ်အခြေခံကြတဲ့ကိစ္စတစ်ခုဖြစ်တယ်ဒါငါတို့ကပြည်ထောင်စုဆိုးရပဲဆိုပြီးငါတို့ကပြည်ထောင်စုတက်မှာတော့ရဲ့လားဥဆောင်သူပဲဆိုပြီးတော့နော်ဟိုအလွတ်လျှောက်ပြောနေလို့မရဘူးဒါကလက်တွေမကြောက်တကယ်လက်တွေကြတာကျွန်တော်လက်ရှိဖက်ဒရယ်ယာရှိနေပြီလားဆိုတော့ဖက်ဒရယ်မရှိပါဘူးနော်ကျွန်တော်တို့ကဟုတ်လားဖက်ဒရယ်ဆိုတာလာအတီးတီးအတကနော်တကယ်ကိုနော်ယုံကြည်ပြီးတော့ညီညွတ်ပြီးတော့မှချစ်ခင်ပြီးတော့ပူးပေါင်းပါဝင်ထားမှသာလေဒါကဖက်ဒရယ်ဖြစ်တယ်လက်ရှိအနေထားကကျွန်တော်တို့ကအကုန်လုံးကလေဟိုကြိုက်တာရောမကြိုက်တာရောလက်မခံတာအကုန်လုံးကျိုးနဲ့တုတ်ပြီးဆွတ်ချီထားတဲ့ဖက်ဒရယ်သဘောမျိုးပဲရှိတာအဲ့ရနေပြီးတော့အခုလဲဖက်ဒရယ်ကအစီးပြေနေတာပြောမယ်ဆိုလို့ရှိရင်အဲ့တော့လက်ရှိကျွန်တော်တို့လက်ရှိအနေထားကိုပြောမယ်ဆိုရင်လက်ရှိကျွန်တော်တို့ကတကယ်ကိုနော်ဖက်ဒရယ်နိုင်ငံတိဆောက်ဖို့ကြိုးစားနေတာဖြစ်ပြီးတော့ဖက်ဒရယ်နိုင်ငံမဖြစ်သေးဘူးဟုတ်လားဖက်ဒရယ်နိုင်ငံမဖြစ်သေးဘူးလူတွေကမပျော်ကြအောင်မပျော်ရွှင်ကြအောင်နော်မပျော်ရွှင်ကြအောင်မပျော်ရွှင်ကြအောင်ဆိုလို့ရှိရင်တန်းတူညီမျှတယ်လို့မခံစားရဘူးတိုင်းရင်သားအလုံးကနော်အဲ့ဒီအတွက်ကြောင့်နော်ဗမာတွေကလည်းပဲတိုင်းရင်သားတွေပျော်နေတာမြင်စေချင်တယ်ဗမာလူမျိုးတွေကတိုင်းရင်သားတွေလည်းပျော်ပျော်ရွှင်ရွှင်နဲ့ညီညွတ်ပူးပေါင်းတာကိုလိုချင်တယ်မင်းတို့ဗမာလူမျိုးကြီးဟွာတာအောက်မှာငါတို့ကမကြင်မနှက်နဲ့နေရတဲ့ပုံစံမျိုးကိုဗမာတွေကမသိချင်ဘူးအလုံးညီညွတ်ပျော်ပျော်ရွှင်ရွှင်နဲ့နော်ဗမာလူမျိုးစုရောကျန်တဲ့လူမျိုးစုရောအလုံးကပူးပေါင်းနေတဲ့အနေအထားကိုဖြစ်ချင်တာဒါကိုကျွန်တော်တိဆက်ဖို့ကြိုးစားနေတာဖြစ်တယ်နော်မဖြစ်သေးဘူးမဖြစ်သေးဘူးတကယ်တကယ်ကမဖြစ်သေးဘူးကျွန်တော်က
တကယ်ကိုစုစည်းရဲ့တကယ်ကိုခိုင်မာတဲ့ဖက်ဒရယ်နိုင်ငံတော်တည်ဆောက်ဖို့ကြိုးစားနေတာဖြစ်တော့လက်ရှိအနေထားဒီမြန်မာနိုင်ငံဖက်ဒရယ်နိုင်ငံမဟုတ်ဘူးအဲ့ဒါကြောင့်ကျွန်တော်တို့မှာဖက်ဒရယ်အစိုးရဆိုတာလည်းမရှိဘူးနော်မရှိဘူးအဲ့တော့ငကုံလုံးက2020ရဲ့ရွေးကောက်ပွဲရလတ်ဒီလေပြည်တော်စုရလတ်ဆိုပေမဲ့ဒါကြည်ကြည်နဲ့နဲ့ရလာတယ်ရလာတကူမဟုတ်ဘူးဒါလက်တွေ့ကျကျကျွန်တော်တို့ကတုံ့တက်ရမှာဖြစ်တယ်အဲ့တော့လက်ရှိအနေထားဒီကျွန်တော်ကဖက်ဒရယ်ပေါ်ပေါက်ရေးကိုစူးစမ်းရမှာဖြစ်တဲ့အတွက်ကြောင့်နော်လက်ရှိအစိုးရသည်ခုနကတော့လက်ရှိ NUG ဆိုရသည်နော်ဖက်ဒရယ်အစိုးရမဟုတ်ဘူးနော်ဖက်ဒရယ်အစိုးရမဟုတ်ဘူးဒီလိုပဲကျွန်တော်တို့ပြောရမှာသို့တော်လည်းခုနကကျွန်တော်စူးစီးထားတယ်မရမကစူးစီးထားတဲ့အပေါ်မှာတော့ကျွန်တော်တို့ကကိုစားပြုနေတယ်နော်ကိုစားပြုတယ်တကယ်အစ်စ်မဟုတ်ကျွန်တော်ဖက်ဒရယ်ရအောင်စူးစမ်းရမှာအဲဖက်ဒရယ်ရအောင်စူးစမ်းရတော့မယ်ဆိုတော့ခလို့ရှိရင်ဒီလူမျိုးစုတွေထဲမှာဖြစ်တဲ့အကြီးဆုံးဗမာလူမျိုးစုရဲ့တတ်မတော်တစ်ခုပေါ်ပေါ်ရေးဟာတကယ်လက်တွေ့လိုအပ်နေတဲ့လိုအပ်ချက်ဖြစ်တယ်ဒါကိုမျက်ကွယ်ပြုလို့မရဘူးငါတို့ကပြည်တော်စုတစ်ခုလုံးတိုင်းရင်းသားတွေအားလုံးကိုစားပြုပါတယ်လို့ကျွန်တော်တို့ပြောလို့မရကိုစားပြုတယ်ဆိုလို့ရှိရင်တိုင်းရင်းသားတွေအားလုံးကနေပြီးတော့လက်ရှိလက်လက်ဆက်ဆက်လက်မှတ်ထိုးထားတဲ့ agreement တစ်ခုကိုကျွန်တော်တို့ပြနိုင်ရမယ်ဒီနေ့အထိကျွန်တော်တို့ကနိုင်ငံရေးအားနည်းနေအားနည်းနေဆိုတာဘာကြောင့်လဲဆိုရင်လက်ရှိကျွန်တော်တို့ဒီတော်လန်ရေးစကြတဲ့တော်လန်ရေးကာလအတွင်းမှာတိုင်းရင်းသားတွေအကုန်လုံးကနေပြီးတော့သဘောတူပြီးတော့မှဟုတ်မနော်သဘောတူပြီးတော့မှတကယ့်ကိုကြည်ကြည်နက်နက်လက်ခံတဲ့ဥဆောင်မှုအဖြစ်အတိမပြုမခံရသေးဘူးဒါဒီဒီတော်လာရင်နှီးရင်ညချင်းရဲ့အကြောင်းတရားပဲဖြစ်တယ်ဒါကဘာလဲဆိုလို့ရင်အဓိကဥဆောင်ပြီးတော့ဒီအတွက်စူးစမ်းမယ်ဆိုတော့ NUCC ကချိန်မပေါ်နိုင်တဲ့ပြဿနာပဲဖြစ်တယ်เนาะ NUCC ကပြီးခဲ့တဲ့တစ်နှစ်ကျော်ကလေးကရပ်တန့်သွားခဲ့ပြီဒီနေ့ဒီပြန်နှိုးလို့ရတဲ့အတိုင်းတာပါမရှိဘူးဒါကိုလည်းအသက်မနေသေးဘူးနိုင်ငံရေးအရာပြောပြအဲ့တော့တခုကျွန်တော်ကပြောချင်တယ်ကျွန်တော်ကဖောင်းထုတ်နေတာမဟုတ်ဘူးကျွန်တော်ကထောက်ပြနေတာဖြစ်တယ်ဟုတ်ပြီနော်ကျွန်တော်ကဘယ်သူမှလည်းမမောဘူးဒီတော်လိုင်းရေးအောင်မြင်သွားဖို့ရေဘယ်သူမှလည်းကျွန်တော်ရဲ့ပြိုင်ပွဲမဟုတ်ဘူးကျွန်တော်ကဝါသနာအရာအယူထားပြီးပြောနေခြင်းသာလေးဖြစ်တယ်နော်ဘာရာလူရာကမ်းမှလည်းမလို့ကျွန်တော်ကမူဝါဒအရေးရာအမှားတွေကိုထောက်ပြနေတာသာဖြစ်တယ်လက်ရှိအနေထားဒီဥဆောင်မှုအပိုင်းမှာ policy ဘိုင်းအမှားအယွင်းတွေအများကြီးရှိနေတဲ့အတွက်ကြောင့်တော်လိုင်းရေးကနှိမ့်ကွင်းနေတာဖြစ်တယ်အဲ့တော့ဘယ်လိုပဲဖြစ်ဖြစ်လက်ရှိအနေထားရနိုင်ငံရေးရကျွန်တော်တို့ကအားနည်းနေတယ်ဘာအားနည်းနေရလဲဆိုလို့ရှိရင်ကျွန်တော်တို့ကဖက်ဒရယ်နဲ့ပတ်သက်ပြီးတော့တိုင်းရင်းသားလူမျိုးစုတွေရဲ့နော်သဘောတူထောက်ခံမှုကိုအခုအထိကျွန်တော်တို့မရသေးဘူးနော်အဲ့ဒီအတွက်ကြောင့်ကျွန်တော်ကဖက်ဒရယ်နိုင်ငံတိဆောက်ဆဲတာလည်းဖြစ်တယ်ဖက်ဒရယ်နိုင်ငံမဖြစ်သေးဘူးအဲ့တော့ဖက်ဒရယ်နိုင်ငံတစ်ခုအရကျွန်တော်ကပြည်ထောင်စုအစိုးရနော်ဖက်ဒရယ်အစိုးရတစ်ခုပေါ်ပေါက်လာဖို့ကြိုးစားရမှာဖြစ်တယ်ဖက်ဒရယ်ဖွဲ့စည်းပုံအုပ်ချုပ်ရေးဥပဒေပေါ်ပေါက်လာမှာဖြစ်တယ်နော်ဖက်ဒရယ်တပ်မတော်တစ်ခုပေါ်ပေါက်လာမှာဖြစ်တယ်ဖက်ဒရယ်တပ်မတော်ဆိုတာဘာကိုပြောရလဲဖက်ဒရယ်တပ်မတော်ဆိုတာလူမျိုးစုအသီးသီးပြည်နယ်အသီးသီးရဲ့တပ်မတော်တွေကိုစုစည်းထားတဲ့တပ်မတော်ကိုပြောတာလက်ရှိအနေအထားကကျွန်တော်တို့ကနိုင်ငံဖြစ်ချင်တယ်ဖြစ်သွားနိုင်တယ်ဒါကလက်တွေ့အနေထားပဲအဲ့ဒါဘလို့၃မျိုးဖြစ်နိုင်တယ်ဟုတ်လားတမျိုးကပါလဲဆိုရင်ခွတ်တက်သွားနိုင်တယ်နော်အဲ့တော့ဒီပြည်နယ်ဒီပြည်နယ်၈ခုတွေကနေပြီးတော့ပြည်နယ်တစ်ခုနှစ်ခုသုံးခုသုံးခု၄၅၆ခုကခွတ်တက်သွားနိုင်တယ်ခွတ်တက်ချင်တယ်ဆိုလို့ရှိရင်လည်းခွတ်တက်ခွင့်ပြုရမှာဖြစ်တယ်နော်ဒါကနံပါတ်၁ဖြစ်နိုင်ခြင်းနံပါတ်၂ဖြစ်နိုင်ခြင်းကဒီနဲ့အတီးတီးလူမျိုးစုအတီးတီးကကိုပိုင်စစ်တပ်ထားကြတယ်ဒါကွန်ဖက်ဒရေးရှင်းကိုဥတည်နေတာဖြစ်တယ်သူတို့ကဘာလဲဆိုရင်လက်နဲ့မအပ်ချင်ဘူးဖက်ဒရယ်ကဖြစ်ချင်တယ်ဒါပေမဲ့မယုံဘူးငါတို့တနက်ဆက်ကင်ထားမယ်ဆိုတော့เนาะဟိုဖြစ်ချင်တဲ့စန္ဒတွေရှိတယ်နောက်တစ်ခုကအဲ့လိုမဟုတ်ဘူးเนาะတခုတည်းသောတက်မတော်နဲ့တခုတည်းသောနေပြည်တော်ဆိုးရအောင်ပါအတူလက်တွဲနေထိုင်မယ်ဆိုတဲ့ဥစ္စာရှိသုံးမျိုးရှိတယ်ဒီသုံးမျိုးလုံးကဖြစ်နိုင်တယ်ဒီသုံးမျိုးလုံးကိုလည်းပဲကျွန်တော်တို့ကစစ်တိုက်နေမယ်အစားတော့အခွင့်ပြုရမှာဖြစ်တယ်နော်ဒါကြောင့်မလို့ကျွန်တော်တို့ကမကျင်နဲ့တာကြီးကိုစူးစီးပြီးတော့မှနော်ဘယ်လိုမှမေတ္တာမရှိတော့တဲ့နော်မေတ္တာမရှိတော့တဲ့မေတ္တာပျောက်ဆုံးသွားတဲ့နော်လင်မယားစုံတွေကိုမကွဲအောင်စူးစီးစူးစီးထားမှလေကလေးတွေနစ်တာနော်ကလေးတွေနစ်တာဒီလိုတပောပဲဒါကြောင့်ကျွန်တော်တို့လက်ရှိအနေအထားကဘယ်လိုပဲဖြစ်ဖြစ်ခွတ်ထွက်ခြင်းခွတ်ထွက်ခွင့်ပေးရမယ်ကိုပိုင်တက်မတော်ထောင်ထားခြင်းလဲနော်ဟိုဒီဟာကိုကျွန်တော်ခွင့်ပြုရမှာပဲအဲ့တော့ဒါကိုကျွန်တော်တို့ကတာဝန်ခံရဲဖို့လိုတယ်အဲ့လိုမျိုးကျွန်တော်တို့ကနော်လိုက်ရောလိုက်ချင်းတည်ပင်လျင်ပြည်တော်စုသားတွေတိုင်းရင်းသားတွေရဲ့စံတကိုအလေးထားပေးလိုက်ချင်းတည်ပင်လျင်ဖက်ဒရယ်နိုင်ငံဖြစ်ဖို့အတွက်ပထမဆုံးယုံကြည်မှုဖြစ်တယ်ဟုတ်လားပထမဆုံးယုံကြည်မှုဖြစ်တယ်ဒီလိုမျိုးကျွန်တော်တို့တွေ့ရမယ်အဲ့တော့ကျွန်တော်တို့ကတော့နော်ဒီလက်ရှိအတိုင်းအတာမှာဟလာဘုံရန်သူကိုတိုက်ဖို့ဆိုသည့်တိုင်အောင်ကျွန်တော်တို့ကနှစ်ပန်းရှိတယ်တစ်ဖက်ကတော်လိုင်းမတိုင်ခင်အစအဆုံးအပီအစီကျွန်တော်တို့ကသဘောတူညီမှုအသေးစိတ်တွေနဲ့နာမည်တွေနာမည်တွေကစပြီးတော့လုပ်ဖို့ဆိုတာမဖြစ်နိုင်ဘူးเนาะအဲ့တော့ကျွန်တော်တို့ကဒီသဘောထားကွဲလွဲမှုတွေကနှစ်တရာပြောလဲ
မပြီးနိုင်ဘူးဟုတ်ပြီနော်အဲ့တော့အဲ့လိုပဲတစ်ဖက်မှာလည်းပဲဘာဂရိကဝတ်မှမရှိပဲနဲ့မအလာကိုအရင်ဥအောင်တိုက်ဆိုရလဲမဖြစ်နိုင်ဒီအစွန်းတစ်ခုလုံးရှောင်းအောင်အဲ့ဒါဘာလဲဆိုလို့ရှိရင်ကျွန်တော်တို့လောလောဆယ်အရေးကြီးနေတာကခွဲထွက်ခြင်းလဲထွက်လို့ရတယ်confederation ဆိုလဲလက်နဲ့လက်နဲ့မစွန့်ဘူးဆိုရင်လှုပ်လို့ရတယ်လက်နဲ့စွန့်ပြီးတော့မှ federal ဆိုလဲသွားလို့ရပါတယ်ဆိုတဲ့ဒီသုံးခုလုံးကိုကြိုက်တာရွေးပါလို့ဆိုတဲ့ agreement ကသာလျင်မင်းအောင်လိုင်ကိုအရင်တိုက်ဖို့အတွက်အပြည့်လဲနိုင်ဆုံးနိုင်ငံရေးသဘောတူညီချက်ဖြစ်မယ်လို့ကျွန်တော်အမြင်တယ်ဒါကျွန်တော်တူရဲ့အမြင်ဖြစ်တယ်เนาะကျွန်တော်အမြင်ကိုကျွန်တော်တောင်းယူတယ်ကျွန်တော်ကဘယ်အဖွဲ့အစည်းမှမပါရတော့ကျွန်တော်ကလွတ်လပ်တယ်ဟုတ်ပြီနော်လွတ်လပ်တယ်အဲ့ခါကျတော့ကျွန်တော်ကဒီလိုမျိုးမြင်တယ်အဲ့တော့လူဆိုတာကเนาะဆွဲထားရင်ယုံတယ်လွတ်ထားရင်မပြေတော့เนาะဒီလိုလေးရှိတယ်เนาะအဲ့တော့ကျွန်တော်တို့က federal ဆိုပြီးတော့အာတခါတည်းဟိုအကုန်လုံးစွကြီးပေါ့เนาะဟိုချုပ်ချယ်ထားလို့မရဘူးเนาะချုပ်ချယ်ထားလို့မရဘူးအဲ့တော့လူတိုင်းเนาะလူမျိုးစုရလူမျိုးစုတိုင်းရဲ့လွတ်လပ်တဲ့เนาะလွတ်လပ်မှုပေါ့เนาะလွတ်လပ်မှုကိုကျွန်တော်တို့ကအပြည့်ကပေးဖို့လိုတယ်เนาะဒါကြောင့်မလွတ်လပ်စွာရွေးချယ်ပေးဖို့ကျွန်တော်ပေးဖို့လိုတယ်ဒါနဲ့ပတ်သက်ပြီးတော့လက်ရှိကျွန်တော်တို့ပေါ်လက်ရှိ MOU ဒီဖြစ်တင်ဆုံးဒီခွတ်တလူကခွတ်တလူရတယ်လက်နဲ့ကင်ထားလို့ကလက်နဲ့ကင်ထားလို့ရတယ်အဲ့လိုမဖွဲ့နဲ့တခုတည်းသောတက်မတော်ပေါ်ပေါ်ရေးတက်မတော်နဲ့နေထိုင်မယ်ဆိုလို့ရှိရင်ဖြစ်တယ်ဆိုတဲ့ agreement ကိုရပြီဆိုရင်မအလာကိုเนาะကြာဆုံးတော့ကျွန်တော်တိုက်လို့ရတယ်အဲ့လိုမဟုတ်ဘူးဆိုလို့ရှိရင်သူကဒီတိုင်းသားတွေရဲ့အနေထားကဘာလဲဆိုရင်ကိုယ့်ပြည်နယ်ကိုလွတ်မြောက်ဖို့ပဲစူးစမ်းမယ်ဆိုတော့ရည်ရွယ်ချက်ရှိတယ်။အဲ့တော့ဘယ်လိုပဲဖြစ်ဖြစ်လက်နက်ကိုင်အဖွဲ့အစည်းရှိပြီးသားပြည်နယ်တွေလူမျိုးစုတွေအနေနဲ့ကကိုယ်ပြည်နယ်လွတ်မြောက်ရေးအတွက်အရင်ဆုံးလုပ်တာဒီအင်ပနမတ်သဘာဝကြဒါကိုသွားပြီးတော့ A ရဲ့ဘာလို့မတိုက်တာလဲ KN ရဲ့ဘာလို့အားမထက်ရလဲ KNU ကဘာလို့လားအတကုံမတိုက်တာသွားပြောလို့မရဘူး။ဒါသူတို့ရဲ့လွတ်လပ်ခွင့်ဖြစ်တယ်။နော်အဲ့လိုပြန်ကြည့်မယ်ဆိုလို့ရှိရင်ဗမာလူမျိုးစုအတွက်ဗမာလက်နက်ကိုင်တက်မတော်ပေါ်ပေါ်ရေးရအင်မတန်မှအရေးကြီးတဲ့အတိုင်းအတိုင်းတာကဖြစ်တယ်ဒါကိုတော့ဒါမောင်ဆောင်ကားတို့ရဲ့ BPL ရနေပြီးတော့ဥဆောင်ပြီးတော့អော်နေတဲ့ကိစ္စတခုဖြစ်တယ်အဲ့လိုပဲလက်ရှိနေထားမှာတော့ဒါကိုလက်တွေ့ကြကြအကောင့်ထဲပေါ်လာတာကတော့ဘုန်းနဂါရဲ့ BRNA လား BNI လားဒါဖြစ်တယ်အဲ့ခါကျတော့ကျွန်တော်တို့ကဒါဒီဗမာလူမျိုးစုတက်မတော်ပေါ်ပေါ်ရေးအတွက်ဥမြင့်ချလိုက်တာဖြစ်တယ်ဒါဒီလည်းပဲဖက်ဒရယ်နိုင်ငံတိဆောက်ရေးရဲ့တပိုင်းတစားဖြစ်တယ်လို့ကျွန်တော်ကယုံကြည်တယ်နော်ဒါကြောင့်မလို့ဒီနေ့ဘုန်းတကားရဲ့ BNI ပေါ်လာတဲ့ကိစ္စတွေပဲဆိုကျွန်တော်အရန်ကိုကြိုးစိုးတယ်ဝမ်းမြောက်ဝမ်းသာလည်းဖြစ်တယ်နော်ဒါဒီဖက်ဒရယ်နိုင်ငံတိဆောက်ရေးရဲ့လေကားတစ်တွေဖြစ်လာတာဖြစ်တယ်လို့ကျွန်တော်ကတော့ယုံကြည်တယ်အဲ့တော့ကျွန်တော်တို့လက်ရှိအနေထားကနိုင်ငံရေးနဲ့စီရေးပေါ့ဘယ်လိုပဲစီရေးဒီနိုင်ငံရေးအောက်မှာရှိရမယ်ဟုတ်နော်ကျွန်တော်တို့ဖွေရှာနေတဲ့ကိစ္စဒီဒါပဲအဲ့တော့ပြည်သူတို့ကရွေးချယ်တင်မြှောက်ထားတဲ့အစိုးရတစ်ခုရဲ့လက်အောက်မှာစစ်တပ်ကရှိနေရမယ်ဒါမှသာလေလက်နဲ့ကင်ပြီးတော့ပြည်သူလူထုကိုเนาะလက်နဲ့နဲ့ဖိနှိပ်လို့မရမှာဖြစ်တယ်အဲ့ဒါဘယ်လိုပဲဖြစ်ကျွန်တော်ကနိုင်ငံရေးအစီအရသွားရမယ်စီရနောက်ကလာရမယ်အဲဒီသဘောတရားမျိုးတွေရှိရဲအဲ့တော့လက်ရှိနေသားမှာကျွန်တော်စီရဥဆောင်နေတော်လိုင်းမှာစီရဥဆောင်နေတယ်နိုင်ငံရေးကဒါကိုအမိလိုက်နိုင်ဖို့လိုတယ်လက်ရှိမြန်မာနိုင်ငံရဲ့နိုင်ငံရေးလိုအပ်ချက်ကဘာလဲကျွန်တော်မြန်မာနိုင်ငံရဲ့နိုင်ငံရေးလိုအပ်ချက်ကနံပါတ်1ကဖက်ဒရယ်ဖြစ်တယ်ဟုတ်နော်တိုင်းရင်းသားတွေအားလုံးကနေပြီးတော့เนาะတကယ့်ကိုရုံရုံကြီးကြီးချစ်ချစ်ခင်ခင်စီစီလုံးလုံးနဲ့ပါဝင်လာဖို့ဖက်ဒရယ်ရဖက်ဒရယ်နိုင်ငံတော်ပေါ်ပေါက်ရေးသည်နံပါတ်1ဖြစ်တယ်ဒါနိုင်ငံရေးရဲ့နံပါတ်1လိုအပ်ချက်ဖြစ်တယ်နံပါတ်2ကဘာလဲဆိုရင်မြန်မာနိုင်ငံမှာဒီမိုကရေစီနဲ့လူ့အခွင့်အရေးထွန်းကားရေးသည်နံပါတ်1လိုအပ်ချက်ဖြစ်တယ်ဟုတ်ပြီเนาะဒါနိုင်ငံရေးလိုအပ်ချက်တွေကိုပြောပြနံပါတ်3ကဘာလဲဆိုရင်မြန်မာနိုင်ငံမှာเนาะတကယ်ကိုလွတ်လပ်ပြီးတော့တရားမျှတာတဲ့တရားစီရင်ရေးပေါ်ပေါက်လာရေးဒီနံပါတ်3လိုအပ်ချက်ဖြစ်တယ်။ဟုတ်နော်။အဲ့တော့ဒီမိုကရေစီနဲ့လူ့အခွင့်အရေးပေါ်ပေါက်လာရေးကကျွန်တော်တို့ရဲ့နံပါတ်3လိုအပ်ချက်ဖြစ်တယ်။ဒါနံပါတ်1လိုအပ်ချက်ဖြစ်တယ်။တရားမျှတဲ့တကယ်ကိုလွတ်လပ်တဲ့တရားစီရင်ရေးဘယ်အစိုးရရဲ့ဖိနှိပ်မှုကြိုးကဲမှုအနေနဲ့လွတ်မြောက်နေတဲ့တရားစီရင်ရေးဘယ်အဖွဲ့အစည်းရဲ့ဖိနှိပ်မှုကြိုးကဲမှုမှမရှိတဲ့တရားစီရင်ပေါ်ပေါက်ရေးဒီနံပါတ်3ဖြစ်တယ်။နံပါတ်၄ကတိုင်းပြည်တစ်ခုလုံးရဲ့ပြည်သူတွေအားလုံးပညာတက်မြောက်ရေးကနံပါတ်၄နိုင်ငံရေးလိုအပ်ချက်ဖြစ်တယ်။နံပါတ်၅ကဘာလဲဆိုရင်လူနေမှုဘဝမြင့်တက်သွားဖို့เนาะတနိုင်ငံလုံးရဲ့ကျန်းမာရေးစီးပွားရေးလူမှုရေးကိစ္စတွေအကုန်လုံးเนาะမြင့်မားသွားဖို့ဒီနံပါတ်၅လိုအပ်ချက်ဖြစ်တယ်။နံပါတ်၆လိုအပ်ချက်ကတော့
တိုင်းပြည်အတွင်းမှာအစစအရာရာအနိုင်အမြင့်ကွာခြားလွန်အားကြီးတဲ့ကိစ္စညော့နေရရလဲเนาะကျွန်တော်တို့ရဲ့เนาะဟိုနောက်ဆုံးရှိမှန်းချက်ဖြစ်တယ်နောက်ဆုံးလိုအပ်ချက်ဖြစ်တယ်စင်ရချမ်းသာကွာခြားမှုအရန်အားကြီးတာပညာတက်မြောက်မှုကွာခြားမှုအရန်အားကြီးတာเนาะကျမ်းမာရေးနဲ့ပတ်သက်ပြီးကွာခြားမှုအရန်အားကြီးတာเนาะအဲ့လိုမျိုးဒီပြည်သူတွေအတွင်းမှာရှိရဲ့အဖွဲ့အစည်းအတ္တီလူမျိုးစုအတ္တီမိသားစုအတ္တီအတွင်းမှာနော်ကွာခြားချက်တွေကိုညှိနှိုင်းပေးဖို့လိုတာဒါကကျွန်တော်တို့ရဲ့နောက်ဆုံးနိုင်ငံရေးအရေးမှန်ချက်ဖြစ်တယ်နော်အဲ့တော့လူနေမှုဘဝမြန်မာရေးဆိုတဲ့ထဲမှာတော့အားလုံးပေါ့ဗျာစားဖို့နေရေးကိစ္စတွေပြည်လဲဖို့ပေါ့နော်ဝင်ငွေတွေကောင်းဖို့တုံးနိုင်ဖြုံးနိုင်ဖို့ကျန်းမာရေးနဲ့ပတ်သက်ပြီးမပူပရဖို့နေစရာအိမ်နဲ့ပတ်သက်ပြီးပူရဖို့မြေစည်းအိမ်စည်းတွေချို့ဖို့ဟုတ်နော်ဝင်ငွေတွေကောင်းဖို့ထုတ်ကုန်တွေမြန်မာဖို့မြန်မာငွေကြီးတန်ဖို့တက်လာဖို့ကုန်သွယ်ရေးတွေဖြစ်လာဖို့ဟုတ်ပါတော့ဒါတွေကကျွန်တော်လူနေမှုကမြန်မာကြီးဖြစ်တယ်အင်တာနက်လိုင်းတွေကောင်းဖို့လမ်းမဆက်သွယ်ရေးတွေအဆင်ပြေဖို့ဒါတွေကကျွန်တော်တို့ဝိုင်းဝန်းစူးစမ်းရမယ်စူးစမ်းရမယ်အကိစ္စတွေဖြစ်တယ်အဲ့ခါကျတော့ဒါကကျွန်တော်တို့ရဲ့နိုင်ငံရေးလိုအပ်ချက်ဖြစ်တယ်စီးရေးလိုအပ်ချက်ကဘာလဲဆိုတော့ကျွန်တော်တို့ကပြည်တော်စုတက်မတော်ပေါ်ပေါ်ကြီးဖြစ်တယ်အဲ့တော့ပြည်တော်စုတက်မတော်ပေါ်ပေါက်ရေးကိုသွားဖို့ဆိုတာကပြည်내လူမျိုးစုတစ်ခုချင်းစီရဲ့เนาะတက်မတော်ကြီးပေါ်ပေါက်ရေးရလဲဒါအရေးကြီးတယ်နော်ဟဲ့တက်မလို့မရှိချင်ဘူးဆိုတော့ပြဿနာမရှိဘူးငါတို့လူမျိုးရတော့ကတက်မလို့မထားဘူးပြဿနာမရှိဘူးဘာလို့လဲကျွန်တော်တို့ဒီကဘာပါမှာလည်းပဲဂျပန်ဆိုရင်ဒုတိယကဘာဆီပြီးမှသူကအမေရိကန်ရဲ့ကဘယ်ဆောက်ချောက်မှုကိုပဲယူမယ်သူကစီးရရကိုယ့်ဘာကိုမရက်တည်ဘူးဆိုတော့ဟောနော်ဟိုဒီစီးရရဲ့အနှိဋ္ဌာယုံကိုကြောက်ပြီးတော့မှဂျပန်ကဒီလိုနေခဲ့တယ်ဒါဒီလိုနိုင်ငံတစ်ခုလုံးအနေနဲ့တော့မှတက်မတော်ကိုအဖြစ်လောက်ပဲထားပြီးနေခဲ့တယ်စီးရတော့ကြောင့်ကျွန်တော်တို့ဒီပြည်တော်စု9စု8စုအတွင်းမှာလည်းပဲပြည်내9ခု8ခုအတွင်းမှာလည်းပဲငါတို့ကတော့ကိုယ်ပိုင်တက်မတော်မထားဘူးဆိုလို့ရတယ်သူ့ကိုနော်အင်အားကြီးရဲ့နော်တပ်မတော်တခုကနေအကာအကွယ်ပေးပြီးတော့လုပ်လို့ရစီးရဲစာချုပ်ချုပ်ထားလို့ရဒီသဘောတရားရှိအဲ့တော့ကျွန်တော်တို့အတွက်ကနံပါတ်1ကဘာလဲဆိုလို့ရှိရင်ကျွန်တော်တို့လက်ရှိနံပါတ်1ကတော့ဘာလဲဆိုရင်ဟိုအမြင့်ဆုံးအနေနဲ့ပြောမယ်ဆိုရင်နော်ပြည်တော်စုတပ်မတော်ဘာဖြစ်တယ်လုပ်ငန်းရှင်ကတော့ဒါကနောက်ဆုံးဖြစ်တယ်နော်လက်ရှိအတိုက်တော်လိုင်းအတိုက်တာရဆိုလို့ရှိရင်တော့ကျွန်တော်ကမြေကြီးမှာပြန့်ကျဲနေတဲ့လက်နက်ကိုက်အဖွဲ့အစည်းတွေကိုစုစည်းရေးတည်နံပါတ်1ဖြစ်တယ်နော်မြေကြီးမှာပြန်ကျင်းနေလက်နက်ကိုက်အဖွဲ့တွေကိုစူးစီးရမယ်။အဲ့ဒါစူးစီးပြီးလို့ရှိရင် change your comment တကူတဲ့နော်။ဗမာတက်မတော်ပေါ့နော်။ဗမာတက်မတော်ရဲ့အောက်မှာနော်။ဗမာပြည်နယ်အတွင်းမှာရှိနေတဲ့ PDF အတီတီပကဖအတီတီကတကူတီသော comment ကိုအောက်ရောက်သွားရင်းနဲ့ရောက်သွားရည်ကျွန်တော်တို့အတွက်ဒါပထမဆုံးအရေးကြီးတဲ့ကိစ္စဖြစ်တယ်။နောက်တစ်ခုကပါဆိုရင်ကျွန်တော်တို့ကတကယ်ကိုကုတ်အော် contact နဲ့ညီရဲ့စီမင်းစည်းကမ်းတွေကိုလိုက်နာနိုင်တဲ့နော်လိုက်နာနိုင်တဲ့เนาะဒီဘယ်လိုပြောရသည်အကျိုးတရားမှုတွေပေါ့เนาะအကျိုးတရားမှုတွေလိုက်နာမှုတွေဖြစ်လာတဲ့အစည်းအဝေးတွေစီစဉ်သွားဖို့အတွက်ဖြစ်တယ်နောက်တစ်ခုကတော့ကျွန်တော်တို့ကတကယ်ကိုခင်မီရဲ့လက်နဲ့ကင်တက်ဆင်ထားတဲ့ခင်မီတက်ခတ်ရဲ့ဤပညာတွေပိုင်ဆိုင်ထားတဲ့တက်မတော်တစ်ခုဖြစ်ဖို့အရေးကြီးတယ်အဲ့ဒီကနေနောက်တစ်ဆက်ကပါလဲဆိုရင်ကျွန်တော်တို့ကတကယ်ကိုပဲเนาะကျွန်တော်တို့ကပြည်တော်စုဒီပြည်တော်စုတက်မတော်ဖက်ဒရယ်တက်မတော်ကြီးကိုကျူတော်နိုင်ဖို့အတွက်ထပ်ကြိုးစားရမယ်။နောက်ဆုံးအဆင့်ကဘာလဲဆိုရင်ကျွန်တော်တို့ရဲ့မြမတက်မတော်ကနော်နိုင်ငံသားရံကိုကောင်းကောင်းကိုကာကွယ်နိုင်တဲ့နော်နိုင်ငံသားရံကိုကောင်းကောင်းကိုကာကွယ်နိုင်တဲ့တက်ခတ်ရေးအရေးချင်းရှိဖို့ဖြစ်တယ်။အဲ့လိုပဲဤပညာတက်ခတ်ရေးဤပညာတွေကိုလည်းပိုင်ဆိုင်ထားရမယ်။လေးတက်ရေးတက်ကြီးတက်တွေကိုလည်းစနစ်တကျတည်ဆောက်နိုင်ရမယ်။ဒါကကျွန်တော်တို့နောက်ဆုံးလုပ်ရမယ်ကိစ္စဖြစ်တယ်။ဒါကကျွန်တော်တို့ကစီးရဲနဲ့နိုင်ငံရေးကိစ္စပဲ။နော်အဲ့တော့လက်ရှိနေသားမှာစီးရဲရကျွန်တော်တို့ကစီးရဲအရာဘယ်လိုပဲဖြစ်ဖြစ်တိုက်ပွဲတွေနော်ပုံပြီးကျေပြန့်လာတယ်။အောင်မြင်မှုတွေအများကြီးရတယ်။အနေမြေတွေအများကြီးတိမ့်နိုင်လာတယ်။ဒါကကျွန်တော်တို့ရဲ့စီးရဲအောင်မြင်မှုတွေဖြစ်တယ်။နော်စီးရဲအောင်မြင်မှုတွေတဖြည်းဖြည်းနဲ့စစ်တပ်နဲ့တူတဲ့စစ်တပ်တခုပေါ်ပေါက်လာတော့မယ်ဆိုတာကိုဒီရောင်ဒီကိုကျွန်တော်တို့မြင်နေရပြီဖြစ်တယ်။ဟုတ်ပြီနော်။နိုင်ငံရေးအရာတော့ကျွန်တော်တို့ကဖက်ဒရယ်နဲ့ပတ်သက်ပြီးတော့မှဟုတ်ပြီနော်။အေးမင်းအောင်လိုင်းသားအရင်တိုက်ကြကွာနောက်ပြဒနာနောက်မှရှင်းမယ်ဆိုတဲ့အဆုံးကိုလည်းရှောင်အောင်မယ်အဲ့လိုမဟုတ်ဖ ೇನೆ တကယ်ဖက်ဒရယ်တက်မတော်အတွက်အတိအကျကြီးသဘောမတူရဲတို့ကတော့ဝိုင်းမတိုက်နိုင်ဘူးဆိုတဲ့အဆုံးကိုလည်းရှောင်အောင်မယ်အဲ့ဒါဆိုရင်ဂျားလိုက်မှအလေအလက်ကြတဲ့ရွေးချယ်မှုဒီခုနခွဲလို့ခွဲထွက်လို့ကခွဲထွက်နိုင်တယ်ကိုပိုင်စစ်တက်ထားလို့ကထားနိုင်တယ်သို့မဟုတ်တခုတည်းသောတက်မတော်နဲ့တခုတည်းသောအစိုးရအောက်မှာနေမယ်ဆိုတဲ့ဖက်ဒရယ်ပေါ့နော်အဲ့ဒါဒီ၃မျိုးလုံးကို choice ပေးမယ်ဆိုလို့ရှိရင်တိုင်းသားတွေကနေပြီးတော့မှရုံရုံကြည်ကြည်နဲ့ပူပေါင်းဆောင်ရွက်ပြီးတော့မှအလားပြုတ်ကြရဲ့အတွက်အာတုံခွန်ဆိုင်နော်ပူပေါင်းပါဝင်လာကြလိမ့်မယ်လို့ထင်တယ်ဒါကနိုင်ငံရေးအရာလောက်ရမယ့်ကိစ္စမျိုးတွေဖြစ်တယ်နော်အဲ့လိုမျိုးထင်တယ်နောက်လက်တလောပေါ့ဒီနေ့
အာတနင်းတစ်ခုဖတ်လိုက်ရတော့တရုတ်ရဲ့ချိန်ညာရဲ့ပေါ့နော်တရုတ်ရဲ့တနင်းတာတစ်ခုမှရေးတယ်အဲ့ရေးတာကဘာလဲဆိုလို့ရှိရင်ဒီခုန NLD NUG ကခုနဘာလဲဆိုရှင်ဒီအစွမ်းအစရှိတဲ့ဒါတကယ်ဟိုတိုင်းပြည်ကိုအကာအကွယ်ပေးနေတတ်မလို့ဆန့်ကျင်နေရဲ့ဘာဖြစ်တယ်ကြပြည့်ရေးထားတာဖြစ်တယ်နော်ဒါနဲ့ပဲတက်ပြီးတော့ကျွန်တော်ပြောလိုတာကပြည်သူတွေအနေနဲ့တရုတ်အစိုးရဘာပြောဂရုကိုမဆိုင်နဲ့ပြည်သူတွေနဲ့ဘယ်နိုင်ငံမှဂရုမဆိုင်နဲ့ပြည်သူတွေအခုလုံနေရမှာစီးလုံးညင်ညွတ်ရမယ်မှန်လောက်တိုက်ရမယ်ကိုတက်နိုင်တဲ့ဘက်ကပါမယ်ဘယ်နိုင်ငံကြမ်းမှာဂရုဆိုင်နဲ့ဟုတ်ပြီနော်ပြည်သူတွေလုံးမှာဒါပဲဒါပေမဲ့တရုတ်ရဲ့ညွန်ကြားချက်ကိုဂရုဆိုင်မှာအန်ယူဂျီကဂရုဆိုင်မှာဟုတ်ပြီနော်တရုတ်ကအင်မတန်မှအရေးကြီးတဲ့ကျွန်တော်တို့ရဲ့အင်မီဂျင်နိုင်ငံတစ်ခုဖြစ်တယ်သူနဲ့အပေးယူဘယ်လိုလုပ်မလဲဆိုတာလုပ်ရမယ်ဒီလိုအပေးယူလုပ်ဖို့အတွက်အမေရိကန်ရင်ခွင်နဲ့ကနေလှန့်ပြောင်းနေလို့မရဒါတော့ကျွန်တော်မြင်တာဖြစ်တယ်ကျွန်တော်အများကြီးတော့မသိဘူးเนาะကျွန်တော်တိလို့ပြောနေတာမဟုတ်ကျွန်တော်ဝါသနာပါလို့ပြောနေတာဖြစ်တယ်အဲ့တော့အမေရိကန်ရဲ့ရင်ခွင်နဲ့ကနေပြီးတော့တရုတ်နဲ့ပြည်လဲရေးနိုင်ငံကြရေးဘူဟာတာလုံးဝကျင့်သုံးလို့မရဘူးဒါပဲဖြစ်တယ်ဟုတ်ပြီနော်အမေရိကန်ဒီမြန်မာတရုတ်နိုင်ငံဆိုတာမြန်မာတွေအတွက်မြစ်တာရှိလို့လည်းမဟုတ်ဘူးမြစ်တာမရှိလို့လည်းမဟုတ်ဘူးဟုတ်ပြီနော်သူ့ရဲ့အဓိကဒီမြန်မာနိုင်ငံအတွက်အမေရိကန်သူ့ရဲ့အဓိကကြတဲ့ပြိုင်ပွဲဖြစ်တယ်ဟုတ်နော်အမေရိကန်နဲ့ပြိုင်တဲ့နေရာမှာစီးပွားရေးရပြိုင်မယ်စီးရေးရပြိုင်မယ်နိုင်ငံရေးရပြိုင်မယ်ဟုတ်လားခုနကတော့နိုင်ငံခြားဆက်ဆံရေးရပြိုင်မယ်အဲ့ပြိုင်တဲ့နေရာမှာနိုင်ဖို့အတွက်အရာအားလုံးကိုချနှင်းပြမှာဖြစ်တယ်တရုတ်ဟာတရုတ်ရဲ့အကျိုးစီးပွားပဲကြည့်မှာဖြစ်တယ်ဟုတ်ပြီနော်အဲ့လိုဖြစ်တဲ့အတွက်ကြောင့်တရုတ်နဲ့စကားပြောတဲ့အခါမှာတရုတ်ကမြန်မာနိုင်ငံထက်အမေရိကန်ဝက်ကိုကြည့်တာများတယ်။ဒါကြောင့်မလို့တရုတ်နဲ့ဆက်ဆံရေးထူထောင်ဖို့အမေရိကန်ရင်ခွင်တွေကနေစ조사လို့မရနိုင်ဘူး။ဟုတ်ပြီနော်အဲ့တော့ဘယ်နိုင်ငံကဘာတွေပြောပြပြည်သူတွေအရေးမကြီးဘူး။ NUG တွေတော့အရေးကြီးောက်ကြည့်လိုက်။နော်ဒီသဘောတရားလေးရှိတယ်။အဲ့တော့ကျွန်တော်တို့ကလုံးဆရာဆရာဆက်လို့ဘယ်သူမှဂရုမဆိုင်နဲ့။ဟုတ်ပြီနော်ကိုယ်တော်လာရေးအောင်မြင်ဖို့အရေးကြီးတယ်။ဟုတ်နော်အញ្ញံဆုံးမအားလောက်ဖယ်ရှားပြင်တာမင်းမအားလောက်ဖယ်ရှားနိုင်တဲ့လူနဲ့နိုင်ငံတကာအတိမပြည့်စကားပြောမှာပဲဟုတ်ပြီနော်ဘယ်အရာမဆိုကျွန်တော်တို့ကဘာလဲဆိုလို့ရှိရင်သူ့အတူပေါ့နော်ဘယ်အရာမဆိုသူကအင်အားတွေပြင်လာကြမယ်အဲ့လိုအင်အားတွေပြင်လာကြတဲ့အခါမှာနော်ဒီ quality နည်းတဲ့ပစ္စည်းကခြေမွတ်သွားမှာပဲဟောဆိုကျွန်တော်အကုန်လုံးကျုံဝင်တင်းကျုံထိုးဝင်နေရတာလေနော်လူအုပ်ကြီးကတခါလဲကိုအပေါက်ဝကျင်းတဲ့တကားကိုပြုံတိုးကြမယ်ဆိုလို့ရှိရင်အကောင်မောင်းတန်တဲ့လူကပဲရှေ့ရောက်သွားမှာပဲဟုတ်ပြီနော်တကယ်ကိုအားမရှိတဲ့သူကတော့ညက်ပြီးတော့လူနင်းပြီးခံပြီးကြံနေခဲ့ရမှာပဲဒီသဘောတရားပဲတော်လန်ကြီးကဒီသဘောတရားပဲဒါကြောင့်မလို့ဒီတော်လန်ကြီးကဘယ်လိုပဲဖြစ်ဖြစ်နော်ဘယ်လိုပဲဖြစ်ဖြစ်ရှို့သွားနေအတင်းကိုတိုးထွက်နေအဲ့လိုတိုးထွက်နေတဲ့အခါမှာခုနကပေါ့နော်အာကောင်မောင်းတန်တဲ့လူတကယ်ကိုအားရှိတဲ့လူကရှေ့ရောက်သွားလိမ့်မယ်အားနဲ့လူကတော့ကြံနေခဲ့လိမ့်မယ်ဒါလက်တွေအတိုင်းတာပဲနော်အဲ့တည်းမပူနဲ့နော်အဲ့တော့စစ်တွေ့ရင်မှာတော့ဗျာတခါတရံကျရင်ကိုယ့်အကောင်နဲ့ကိုပိတ်နေရတိတ်ပြဿနာရှိတယ်။မှသူများအကောင်ဆိုရင်ကျွန်တော်ကစားပလိုက်လို့ရတယ်။တခါတရံမှာခုနကတော့ကြီးတဲ့အကောင်ကျွေးပြီးစားပလိုက်လို့ရတယ်။ရှင်းထုတ်ပြီးလို့ရတယ်။သူများအကောင်ကပိတ်လို့ရှိရင်ကျွန်တော်စစ်တွေ့ရင်ဘောမှာရှင်းထုတ်လို့ရတယ်။တခါတရံမှာကိုယ့်အကောင်နဲ့ကိုပိတ်ရင်ဘာမှလုပ်လို့မရဘူး။အဲ့ဆိုရင်ထားခဲ့တော့ကိုယ့်အကောင်နဲ့ကိုပိတ်နေတဲ့လမ်းကိုကျွန်တော်ကထားခဲ့ရတယ်။အဘယမကြီးကပွန်းနဲ့ပိတ်လို့ရွှေ့မရဘူး။ဒါတော့ထားခဲ့ရတယ်။ကျန်တဲ့ဘက်ကိုဖွင့်ရတယ်။ဟုတ်ပြီနော်။ကျန်တဲ့ကဖွင့်ရပဲဖွင့်ဖွင့်ရဖွင့်ပြီးတော့တိုက်လို့ရတဲ့အကောင်ထုတ်ရမြင်းကိုထုတ်တိုက်လို့ရမလားနော်ကာဆယ်ကိုထုတ်တိုက်လို့ရမလားဘစ်ရှော့ကိုထုတ်တိုက်လို့ရမလားကျွန်တော်ဒီလိုမျိုးကြည့်ရများတယ်ဟုတ်ပြီနော်အဲ့တော့ကိုယ့်အကောင်နဲ့ကိုပိတ်လို့ရပိတ်နေတဲ့အကောင်ကိုရန်သူကစားသွားအောင်ကျွန်တော်ထိုးကျွေးရနေပဲကြထိုးကျွေးအောင်မြောင်းပေးလို့ပဲရဟုတ်ပြီနော်အဲ့တော့ဘယ်ဟာပဲဖြစ်ဖြစ်ကိုယ့်အကောင်နဲ့ကိုပိတ်နေတာတော့အဆိုးဆုံးပဲနော်အာစစ်တူရဘက်မှာဒီသဘောတရားလေးရရှိတယ်အဲ့တော့ဘယ်လိုပဲဖြစ်ဖြစ်ကျွန်တော်တို့ပြည်သူတွေကိုကျွန်တော်ကနောက်ဆုံးအပေးချင်တာကလက်ရှိအနေထားဒီတော်လန်ရေးကပြီးဆုံးတော့မဲ့အတိုင်းအတာကိုရောက်လာတယ်။2023အကုန်လတီတော်လန်ရဲ့အဆုံးအဖြတ်ကိုတကယ်မြင်ရတော့မှဖြစ်တယ်။နော်တကယ်မြင်ရတော့မှဖြစ်တယ်။အဲ့ဒီခါကျတော့ဟိုကျန်တဲ့ဟိုနဆွေစိတ်တွေကိုဖယ်ရှားလိုက်မကောင်းတာတွေမတွေးနဲ့ဗျာ။မကောင်းတာတွေမတွေးနဲ့ဟာလူတွေကယန္တိဖြစ်နေကြတယ်။ဟာဆယ်လီတယောက်နဲ့တယောက်ငင်းကုန်နေကြတယ်။ဟာတယောက်နဲ့တယောက်လာဘယ်လိုပြောလို့ရှိရင်တက်ခိုက်နေကြတယ်။ငယ်ကျွန်းငယ်တာတွေဖော်နေကြတယ်။အဲ့လိုမကောင်းတာတွေပဲမတွေးပါနဲ့။နော်ကောင်းတဲ့ဟာတွေကိုတွေးနော်ကောင်းတဲ့မကောင်းတဲ့တွေးအိတ်မပြောဘူးကောင်းတဲ့ဟာကိုတွေးကောင်းတဲ့ဟာကိုတွေးကောင်းတဲ့အပြောကိုပြောကောင်းတဲ့အလုပ်ကိုလုပ်ကောင်းတဲ့ဥစ္စာဖြစ်တယ်ငါဒီသဘောတရားပဲနော်အဲ့ကြတော့ဘယ်လိုပဲဖြစ်သူ AI တို့ပါဆိုတာဒီသဘောတရားပဲများတဲ့နောက်ကိုလိုက်သွားတာနော်မကောင်းတဲ့အတွေးကိုများများတွေးရင်မကောင်းတဲ့ဘက်ကိုလိုက်တယ်ကောင်းတဲ့အတွေးကိုများများတွေးရင်ကောင်းတဲ့အကုတ်လိုက်တယ်
အရာအလုံးကအင်အားကြီးတာအင်အားငယ်တာကိုဆွတ်ဆုပ်သွားတယ်တဘောတရားရှိတယ်ဟုတ်လားမကောင်းတဲ့အတွေ့အကြုံများရင်မကောင်းတဲ့အတွေ့အကြုံတွေကဆွတ်ဆုပ်သွားတယ်ကောင်းတဲ့အတွေ့အကြုံများရင်ကောင်းတဲ့အတွေ့အကြုံတွေကဆွတ်ဆုပ်သွားတယ်ဟုတ်နော်ဒါကအဓိပတိပစ္စည်းရောပဲဟုတ်လားအဲ့ဒါအခုလဲကျွန်တော်တို့ကဘုန်းကားရဲ့တက်ဒီရနေ့အာရီပေါ်လာတာဒီကျွန်တော်တို့ဒါလက်ရှိပြည်တွင်းမှာဗမာပြည်ထဲမှာရှိတဲ့နော်တက်တယ်ထဲမှာဆိုရင်ဒါအင်အား၄၅တောင်ဆိုတာအင်မတန်ကြီးရဲ့အင်အားကြီးဆိုတာ तू ဆွတ်ဆုပ်လို့ရပါပြီနော်ဆွတ်ဆုပ်လို့ရပါပြီအဲ့တော့မဟုတ်ဆိုကြပါဆိုဗျာတယောက်နဲ့တယောက်ကတိတ်မကွာဘူးဆိုလို့ရှိရင်အပြိုင်တယ်အရင်ကွာသွားရှင်အပြိုင်လို့မရတော့နော်မိရင်မိနောက်ကတွဲလိုက်ရင်လည်းဒီလိုပဲဆိုအဲ့ဆွတ်ဆုပ်တော့မယ်အဲ့တော့ဘုန်းကားရဲ့ BNI ဒီတက်အသေးလေးအကုန်လုံး तू ဆွတ်ဆုပ်ပြတော့ဆွတ်ဆုပ်ပြလို့ရှိရင်အင်အားကြီးရဲ့ဥစ္စာတခုဖြစ်လာပြီဒါကို NUG နည်းနဲ့လိမ္မာပါနတ်စွာနဲ့နော်လိမ္မာပါနတ်စွာနဲ့ဘုန်းကားကိုကျဘုန်းကားရဲ့အင်အားကိုတိုက်ပြီးတဲ့အသုံးချမယ်ဘုန်းကားကလည်းဒါကိုအသုံးချခံမှာပဲဘာကြောင့်လဲသူ့ရဲ့ရည်ရွယ်ချက်ကလည်းပဲဒီဖက်ဒရယ်နိုင်ငံပေါ်ပေါ်ရေးနဲ့မဟာလာအမြန်ပြုတ်ကြရေးဆိုရက်ရည်ရွယ်ချက်ပေါ်မှာပဲရှိရဲ့ဟုတ်နော်အဲ့ဒီအခါကျတော့မူရင်းရည်ရွယ်ချက်တွေပျောက်မသွားအောင်မူရင်းစိတ်ဓာတ်တွေပျောက်မသွားအောင်ဝိုင်းဝန်းပြုတ်ထဖို့ကကျွန်တော်တို့ဒီပတ်ဝန်းကျင်အားတွေနဲ့ဆိုင်နေနော်အဲ့တော့ဘယ်လိုပဲဖြစ်ဖြစ်အရာအလုံးကခုနကတော့ကောင်းတဲ့ဇကားတွေကိုပြောနော်ကောင်းတဲ့အတွေ့တွေကိုတွေးကောင်းတဲ့အလုပ်ကိုလုပ်ရင်ကောင်းတဲ့အဲ့တော့အကျိုးရလာတယ်ရလာမှာဖြစ်တယ်အဲ့တော့လက်ရှိအနေထားအရဒါမှအရန်စိတ်မပူနဲ့ဒေါ်လာကြီးကနော်ပြီးဆုံးတော့မဲ့အတိုင်းတာကိုရောက်လာပြီနော်တကယ်ရလာရင်တလန်ရနောက်ဆုံးနေတော့တလန်ရအမြဲတမ်းရှစ်တိုးနေတာဒါကလူငယ်တွေရဲ့နော်ကြိုးစားအားထုတ်မှုလည်းဖြစ်တယ်ပြည်သူတွေရဲ့အင်မတန်မှခိုင်မာတဲ့စိတ်ဓာတ်ကြောင့်လည်းဖြစ်တယ်နော်ဒါကအကုန်အတိတ်အတက်ကအတက်ကပေါ့နော်လူတိုင်းအားလုံးကဒီဒေါ်လာကြီးမှာနော်တကယ်ကိုပဲနောက်မဆုတ်တမ်းပါဝင်နေလို့တလန်ရရှစ်တိုးလာတာဖြစ်တယ်အဲ့တော့တယောက်တည်းတော်လို့တယောက်တည်းကောင်းနေလို့ဒီတော်လိုင်းတစ်ခုကိုတိုက်လို့မရဘူးနော်ဒီကိစ္စအမေစုတယောက်တိုက်လို့မရဘူးပြည်သူတွေကအဓိကအမေစုပြောတယ်လို့ပြည်သူကအဓိကပြည်သူကအဆုံးဖြတ်ပေးမှာပဲနော်အဲ့လိုရှိတယ်အဲ့ခါကျတော့နော်စိတ်မပူနဲ့နော်တော်လိုင်းကြီးကနိုင်လိမ့်မယ်နော်နိုင်ကိုနိုင်လိမ့်မယ်နော်နောက်တိတ်ပြီးလည်းမကြတော့ဘူးနော်အဲ့လိုအတိုင်းတာမျိုးတွေရှိတယ်အဲ့ခါကျတော့အခုကလည်းကျွန်တော်တို့ဒီစိတ်ရည်အရန်ကိုအချိန်တွေကောင်းလာတယ်အခုလိုမျိုးတက်ဖွဲ့အကြီးတခုပေါ်ပေါက်လာတာဒီအင်မတန်မှကြိုဆိုရမယ်ဒါဒီအင်အားကြီးတဲ့ဟာတွေကိုကျွန်တော်ကစူးစီးပြီးတော့ဒီတော်လိုင်းရဲ့အတွက်เนาะဒီအမြန်ဆုံးအသုံးချနိုင်ဖို့လိုတယ်လုပ်ရည်ကိုင်းရှိရလူတွေကိုအမြန်ဆုံးအသုံးချနိုင်ဖို့လိုတယ်ဟောတကယ်ခုနကဘယ်လိုပြောရမလို့ရှင်အလုပ်ဖြစ်တဲ့လူတွေပေါ့เนาะအလုပ်မဖြစ်တဲ့ဟာများနေအလကားပဲအလုပ်မဖြစ်တဲ့ဟာတွေကအလကားဝန်တို့ဝန်ဖို့ဖြစ်တယ်အလုပ်ဖြစ်တဲ့လူတွေများဖို့အရေးကြီးတယ်အဲ့အလုပ်ဖြစ်တဲ့လူတွေကိုစူးစီးပြီးတော့အဲ့အလုပ်ဖြစ်တဲ့လူတွေကိုကျွန်တော်တို့ကအင်အားကိုတုံးချနိုင်မယ်ဆိုရင်တော်လန်ကြီးကအမြန်ဆုံးပောက်သွားလိမ့်မယ်။ဂျမားပြောတယ်ဂျမား तू ကစမတ်ဖြစ်တယ်လို့မဟုတ်ဘူးလေ။နော်။ तू ဘာလို့အောင်မြင်လဲဆိုတော့ तू တော်လို့မဟုတ်ဘူး။ तू ကလူတော်တွေကိုတုံးလို့အောင်မြင်လာတယ်လို့ပြောတယ်။ဟုတ်ပြီနော်။ခင်ဗျားရဲ့လူတော်တွေကိုတမိုးအောက်ထဲမှာအတူလှုပ်ခိုင်းဖို့ဆိုတာအင်မတန်ခက်တယ်တဲ့။ဂျမားရဲ့ဥစ္စာကိုနားတော့ကြည့်နော်။ကျွန်တော်တော်တာမဟုတ်ဘူးတဲ့။ကျွန်တော်ကတော်တဲ့လူတွေကိုတုံးတာဖြစ်တယ်။တော်တဲ့လူတွေဆိုတာတယောက်နဲ့တယောက်ဘယ်တော့မှမတည့်ဘူးတဲ့။တော်တဲ့လူတွေအချင်းချင်းတွဲလှုပ်ဖို့ဆိုတာအင်မတန်မှခဲရင်းတယ်တဲ့။တော်တဲ့လူတွေအားလုံးကိုတမိုးအောက်ထဲမှာသိဖို့ဆိုအင်မတန်မှခက်တယ်ခင်ဗျာအဲ့လူတော်တွေကိုစုစည်းပြီးတော့တမိုးအောက်ထဲမှာလှုပ်နိုင်လို့ရှိရင်ခင်ဗျာအောင်မြင်ပြီသားမှတ်တော့ဒါဂျမားရဲ့ဒါလက်လက်ဆက်ဆက်အောင်မြင်လာတဲ့เนาะတထေးเนาะအဲ့တော့ဂျမားရဲ့လက်လက်ဆက်ဆက်အောင်မြင်လာတဲ့တထေးတယောက်ရဲ့ရင်သွင်းစကားလက်တွေသူဖြတ်တန်းရတဲ့စကားဖြစ်ပြီးတော့ဒါအင်မတန်မှလက်တွေလည်းကြားတယ်အင်မတန်မှလည်းဟောဘယ်လိုပြောရမလဲခက်ခဲတဲ့အနေထားမဟုတ်ပါအင်မတန်မှနားလည်လွယ်တဲ့အတိုင်းတာဖြစ်တယ်เนาะအဲ့တော့အလုပ်တစ်ခုအောင်မြင်ဖို့အတွက်ဘာလဲလူတော်တွေကိုတုံးနိုင်ဖို့လိုတယ်နော်လူတော်တွေဆိုတာအင်အားရှိတယ်နော်နော်တွေးလို့ရှိရင်မှန်တယ်နောက်တစ်ခုကခုနကတော့အာဘယ်လိုပြောရမလဲတွေးလို့ရှိရင်မှန်တယ်အကောင့်တရအောင်ဖော်နိုင်တယ်အဲ့တော့အင်အားရှိတဲ့လူတွေလူတော်တွေကိုနော်တော်လိုင်းရဲ့အတွက်အသုံးချနိုင်မယ်ဆိုလို့ရှိရင်စူးစီးနိုင်မယ်ဆိုလို့ရှိရင်ဒီတော်လိုင်းရဲ့ဘာပဲဖြစ်စီဝါရေးဖြစ်လူမှုရေးဖြစ်နော်ဗျနော်နော်တကယ်အသုံးတဲ့တဲ့အသုံးကျတဲ့လူတွေကိုများများသုံးနိုင်ဖို့လိုတယ်။ဟောအဲ့လိုမဟုတ်ဘဲနဲ့ခုနကလိုပေါ့နော်အရင်ချင်းနေတဲ့အရင်ချင်းနေပြီးတော့အရင်အတွက်ပဲများနေတဲ့ဥစ္စာတွေကြတော့တစ်ခါတည်းမှာဒါတွေကဘလို့ပြောရမလို့ရှင်ခလုတ်ကသင်းနေတော့မှဖြစ်တတ်တယ်ဝန်တို့ဝန်ဘိုးတွေဖြစ်တတ်တယ်ဟုတ်ပြီနော်ဒါကြောင့်မလို့အရင်အတွက်တဲ့အရင်ချင်းကတိတ်ပြီးတော့အရေးကြီးတယ်အဲ့တော့ NUG အနေနဲ့ဒီဒေါ်လာရေးမှာတကယ်တိုက်ရိုက်ခိုက်ရှိရတတ်မှုတွေတကယ်တိုက်ရိုက်ဒီတကယ်ကိုမြေချင်းမှာတကယ်ကြိုးစားတဲ့တကယ်ရုန်းကန်တဲ့အင်အားကြီးတဲ့လူတွေကိုစုစည်းပြီးအသုံးချနိုင်ပါစေလို့เนาะကျွန်တော်ကတော့ဆွတောင်းလိုက်တယ်အဲ့တော့ပြည်သူတွေစိတ်မပူနဲ့စိတ်တမကြနဲ့ဒီဒေါ်လာရေးကပြီးတော့မယ်နိုင်တော့မယ်ဟောဒေါ်လာရေးကအရှိန်ဦးနဲ့သွားနေတယ်စစ်ရေးကအရန်ကိုခီးရောက်နေဖြစ်တယ်နိုင်ငံရေးကနောက်ကလိုက်မယ်
နိုင်ငံရေးလိုက်မှာစကိုင်းဖော်ရန်တို့ဘာတို့ကတခြားဒီမြေမြအနေထားလိုက်မှာ NUG ကမလိုက်နိုင်ရင်တော့မြေပြင်ကလိုက်မှာဖြစ်တယ်အဲ့ဒါဗာနဲ့ဆိုရခုနလူအုပ်ကြီးကအပေါ့ဝါကိုဂိတ်ပေါ့ဝါကိုတိုးထွက်တာနဲ့တူတူလိုပဲအင်အားရှိတဲ့လူက၈ယောက်လာမှာဖြစ်တယ်ဟုတ်မနော်အင်အားရှိတဲ့လူက၈ယောက်လာမှာဖြစ်တယ်အဲ့တော့ဒါကတဘာဝတရားဖြစ်တယ်ဒီပေါ်မှာဘာမှနော်ဟိုကွာဘယ်လိုပြောရမလဲဒီပေါ်မှာဘာမှခံစားမနေတဲ့ဒါကတဘာဝတရားဖြစ်တယ်နော်အဲ့တရုတ်နဲ့ပတ်သက်ပြီးတော့စင်ပူနဲ့ပြည်သူတွေနဲ့ဘယ်နိုင်ငံကိုကမှခေါင်းနဲ့မထိုင်နဲ့အားလည်းမကိုနဲ့ကို့အားကိုကို့ကို့လို့ကို့လို့နော်ဒါကို့နိုင်ငံကိုထူထောင်ရမယ့်အဓိကအကြောင်းတရားပဲဖြစ်တယ်အဲ့ဒါဆိုရင်ကျွန်တော်တို့မြန်မာနဲ့ဖက်ဒရယ်နိုင်ငံတော်ကတနည်းပေါ်ပေါက်လာလိမ့်မယ်အဲ့လိုပဲကျွန်တော်တို့မြန်မာနဲ့ဖက်ဒရယ်နိုင်ငံတော်ကြီးကိုကာကွယ်မဲ့ဖက်ဒရယ်တပ်မတော်ကြီးလည်းပေါ်ပေါက်လာလိမ့်မယ်နော်အဲ့တော့နောက်တစ်ပတ်လာမယ့်ကြာပြီးနေ့မှာကျွန်တော်ထပ်ပြီးတော့ကျွန်တော်မကြိုးစားပါမယ်တပတ်ကို2ကြိမ်ကျွန်တော် live မျိုးကြိုးစားပါမယ်တကြိမ်ကဘုသူတာနဲ့အတွေ့ခေါ်အတွက်ဖြစ်ပြီးတော့တကြိမ်ကတော့ dollar ရေးအားစစ်ဖြစ်ကျွန်တော်ကြိုးစားပြီးတော့ဟို live ဖြစ်နေအောင်ကျွန်တော်ကြိုးစားပါမယ်အဲ့ခါကျတော့အခုလိုစောက်ကြည့်အားပေးရဲ့နော်ပြည်သက်တွေလည်းကျေးဇူးတင်ပါတယ်မကြခင်မှာလည်းကျွန်တော်တို့ဗကံမှာစုံကြမှာဖြစ်ပါတယ်နော်မကြခင်မှာဗကံမှာစုံရတော့မှာပါအဲ့တော့လောလောဆယ်ရပါလဲဆိုရင်ကျမ်းမာရေးကောင်းဖို့လုပ်ပါနော်ကျမ်းမာရေးကောင်းဖို့လုပ်ပါရုပ်ပိုင်းဆရာအားကောင်းဖို့အတွက်ဗါလဲကံစိတ်ဥတုအာဟာရကတိတ်ပြီးတော့အရေးကြီးပါလေเนาะเนาะအဲ့တော့ရုပ်ပိုင်းဆရာအားကောင်းဖို့အတွက်ကတော့ဗျာရုပ်ကိုအာဟာရစောင့်တယ်အဲ့တော့အာဟာရကောင်းကောင်းမွန်မွန်မရှိတဲ့ခါကျတော့ရုပ်ကကြတာပေါ့သို့တော်လည်းပဲရုပ်ပိုင်းဆရာအားကောင်းဖို့ဆိုတာခုနကကံစိတ်ဥတုအာဟာရမှာခုနဥတုကိုကျွန်တော်တို့ညံနဲ့သုံးလို့ရတယ်เนาะဥတုကိုညံနဲ့သုံးလို့ရတယ်အာဟာရကိုလည်းညံနဲ့သုံးလို့ရတယ်ဟုတ်ပါမလို့ကျွန်တော်တို့ကအာဟာရတန်ဖိုးတရားတွက်ချက်ပြီးတော့စားတော့ဖို့ကျွန်တော်တို့စူးစမ်းရမယ်ဒါကရုပ်ကိုကျန်းမာဖို့အတွက်ဖြစ်တယ်နော်ရုပ်ကိုကျန်းမာဖို့ရုပ်ကိုအာဟာရစောင့်တယ်နော်ဒါကြောင့်အာဟာရ management အရေးကြီးတယ်နော်အဲ့ခါကျတော့ဟိုအရသာမရှိတိတောင်အားရှိမြအစာအသောက်တွေဟင်းသီးဟင်းရွက်တွေနော်ဈေးချိုပြီးတော့ကယ်လိုရီများတဲ့အဲဥစ္စာတွေကျွန်တော်တို့စားတော့ဖို့လုပ်ရမယ်ဒါမှသာလေကျွန်တော်တို့ကရုပ်ပိုင်းဆိုင်ရာကြံ့ခင်မှာဖြစ်တယ်တစ်ဖက်ကစိတ်ကိုတော့အမျှတအောင်နေရမယ်အဲ့တော့ကံစိဥတုအာဟာရမှာစိတ်ကိုမြတ်တာဖို့စိတ်ချမ်းသာဖို့ဒီကောင်းတာတွေကောင်းတာကိုပြောကောင်းတာလို့ရကောင်းတာဖြစ်တယ်ဟုတ်နော်ဒါကစိတ်ချမ်းသာဖို့အတွက်ပြောတာရုပ်ချမ်းသာဖို့အတွက်ကရုပ်ကိုအာဟာရစောင့်တယ်ကျန်တာကတော့အသက်ရှင်ဖို့ဆိုတာကံစိဥတုအာဟာရသုံးခုရှိတယ်နော်ကံအတွက်ကတော့ကိုယုံကြည်တဲ့ဘာသာတရားကိုလိုက်စားပါနော်စိတ်ကတော့ခုနကပြောတဲ့ကောင်းတာတွေကောင်းတာကိုပြောကောင်းတာကိုလုပ်ပါကောင်းတာတွေဖြစ်လာမယ်ရုပ်နဲ့ပတ်သက်လို့ကတော့ဟလာစာလေးနည်းနည်းဖတ်ပါစာဖတ်လိုက်လို့ရှိရင်ရုပ်ကိုအာဟာရစောင့်တယ်ဒါကြောင့်အာဟာရနဲ့ပတ်သက်တဲ့အာဟာရတန်ဖိုးတွေကယ်လိုရီတွေနော်စားသုံးရမယ့်အနေအထားတွေကိုကြည့်ပြီးတော့ကိုကနော်အာဟာရဈေးပေါ်ပြီးအာဟာရရှိမယ့်ဥစ္စာတွေကိုစားသုံးမယ်ဆိုလို့ရှိရင်ပတ်စံနည်းနည်းကုန်ပြီးတော့မှနော်ခန္ဓာကိုယ်အတွက်လိုအပ်တဲ့နော်ကယ်လိုရီတန်ဖိုးတွေရနိုင်ပါလိမ့်မယ်နော်ရနိုင်ပါလိမ့်မယ်အဲ့တော့ကံစိတ်ဥတုအာဟာရမှာကံကောင်းဖို့ဘာလုပ်ရမလဲကိုယုံကြည်တဲ့ဘာသာတရားကိုလိုက်စားပါစိတ်နဲ့ပတ်သက်ပြီးတော့စိတ်ကျမ်းမာဖို့အတွက်ဘာလုပ်ရမလဲကောင်းတာကိုတွေးကောင်းတာကိုပြောကောင်းတာကိုလုပ်ပါဥတုနဲ့ပတ်သက်လို့ကတော့နော်ခုနတော်တယ်မှာတော့မလွယ်ဘူးပေါ့ဗျာဒါပေမဲ့တက်နိုင်ဆုံးတော့ကိုကဘောနော်ဒီဥတုကိုနော်ခံနိုင်ရှိအောင်ကြိုးစားကြရမယ်အေးနေဟလာအဝတ်ရှည်အဝဟိုအေးနေတယ်ဆိုလို့ရှိရင်ခုနတော့အင်ကြီးလက်ရှိကိုရမယ်ဆောင်းတွေချုံရမယ်မရှိရင်မီးလုံရမယ်အင်ကြီးကမိုးစုံနေလို့ရှိရင်သူ့ကိုချက်အောင်လုပ်ရမယ်နော်အဲ့လိုမျိုးပါမိုးဆူဆူနေတဲ့အင်ဂျီကိုနော်လဲနိုင်ဖို့အတန်းတန်းဆုံးစူးစမ်းရမယ်တစ်ဖက်မှာလည်းအားထုတ်ရမှာပါဗျာအဲ့တော့ဥတုကိုခံနိုင်ဖို့အတွက်ကအေးရင်အေးတဲ့တောင်ခံနိုင်ဖို့ပူရင်ပူတဲ့တောင်ခံနိုင်ဖို့ကျွန်တော်တို့ကစူးစမ်းကြရမယ်ဟုတ်နော်အဲ့ဆိုရင်ဥတုကိုခံနိုင်ရှိတယ်ပေါ့နော်ဥတုကိုခံနိုင်ရှိတယ်အဲ့တော့အာဟာရကတော့ခုနဘုသူတာနေတော့ Facebook တမှာအများကြီးဘာလို့ခုစဉ်အာဟာရနဲ့ပတ်သက်တဲ့ကျန်းမာရေးနဲ့ပညာရေးကအများကြီးရှိနေပြီအဲ့တော့ငွေနည်းနည်းကုန်ပြီးတော့ကယ်လိုရီများတဲ့နော်စင်ရဲချွတ်တဲ့လူတွေအတွက်ကငွေနေတဲ့ကုန်ပြီးတော့ကယ်လိုရီများတဲ့ဥစ္စာကိုစားရမယ်။မှဆိုကြပါစို့ကျွန်တော်တို့ကဆန်နုစီတခုမှကယ်လိုရီ1000ပါတယ်ဆိုလို့ရှိရင်အာလူးနုစီတခုကကယ်လိုရီ1500ပါတယ်။အာလူးကိုတို့စားရမယ်။ဟုတ်ပြီနော်။အဲ့တော့ကျွန်တော်တို့ကဒါဆင်းရဲချွတ်တဲ့လူတွေကယ်လိုရီများများရဖို့အတွက်ကယ်လိုရီများတဲ့အစားအသောက်တွေရွေးစားပါ။ဈေးပေါ်ပြီးတော့ကယ်လိုရီများတာကိုစားရမယ်။ဟုတ်ပြီနော်။ချမ်းသာတဲ့လူတွေကျန်းမာရေးအရအာဟာရပိုရှင်နေတဲ့လူကြတော့ကယ်လိုရီနည်းတာကိုရွေးပြီးစားရမယ်။ဒါကရုပ်ပိုင်းဆိုင်ရာအတွက်ဖြစ်တယ်เนาะအဲ့တော့အသက်ရှည်ဖို့အတွက်ကံစိတ်ဥတုအာဟာရ၄ခုကိုဂရုစိုက်ရမယ်เนาะအဲ့တော့ကျန်းမာအောင်နေကြပါအသက်ရှင်အောင်နေကြပါမကြခင်မှာ
ဘကမှာဆုံးပဲเนาะအဲ့တော့အားလုံးကျမ်းမာချမ်းသာကြပါစေเนาะအဲ့တော့နောက်တစ်ပတ်အခုလာမယ့်ဇာတာပတိမှာထပ်ပြီးတော့တွေ့ဆုံပါမယ်